နဲ့တိဆက်ပေးလိုက်ပါတယ်အဆိုတော်တော့မဟုတ်ပါဘူးအဆိုပြောလေးတွေပါဆိုတော့ဝါသနာရှင်နဲ့တွဲဆိုရတဲ့အခါကျတော့မာယုံလေးပါလို့ရှိရင်သိခံပေးကြပါ